Tú llegas ahí a adorar, echamos la gana, ¿no? Tal vez chido, chimón, lo hula, lúgale, sauna chavi, mola. Jimmyara, le Jimmyara, Jimmyara, mova, pia, que ching sauna, ¿no? Ahora me pioche, ma, bulo. Tú ya te da tema de. Piatana, sura tago de. Tú. Yo no con aya que era ya tema, tacua, de. Tú, a. Horuan, en el chuchar está en lidi, tú ya, sasa. Yo no le casa a Chenema, tú a hope, light, up, she light, hoa, she light, a mierda, tú pide. Dame, Eddie a chain, Nima, tú a luo, aco, mesa, tú payao, we aco, kere. Yi le le suit down, no matua, a mierda, tú a chile, tú a suit down, tú a barrelo, tú a sapion le casa, tú bones of young. Pay a toda la, tú me haría coffee down, la feita, tú. Chala baile o no, mo tu a fight nida, tu a fight nida. Qui tu a rey ma tu a won pia lai, tu a win tu a lai, ba win tu a lai, nyua win tu a. De chay lo tu ma de ku pien. So a ku chay ma ro a yang jam ma de tu pien la de a yang jam. Sa tu a kaza de keng a ping li. Pai ga a lo mi a de shu na shai kong bong zan li. A me a ku chay ma ro kang kang nyan nyai de pien. Chano. ကျွန်တော်ရဲ့ဖြစ်ခြင်းပေါ့နော်ကျွန်တော်တို့ကျွန်တော်တို့တည့်ရဲ့ခါမှာကျွန်တော်ကလောကအောင်အောင်တော်သူတွေဖြစ်တယ်ဆိုရဲ့ဟာပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့ဘုရားသခင်ကသခင်ယေရှုခရစ်အဖင်ပေးတာပြီးသားလေပေးတာပြီးသားအဲ့ဒါကိုကျွန်တော်တို့ကမသိခင်တုန်းကတော့ရေလေဆုံးရှုံးတာဒါပေမဲ့တည်လာတဲ့ခါမှာအဲ့ဒါယူဟောပေါ့ကျွန်တော်တို့မှာဘာမှဆုံးရှုံးတာတစ်ခုမှမရှိဘူးဆိုရဲ့ဟ
ပထမတစ်ခုဆရာဆရာပြောပြတဲ့ဟိုကသွေးဝန်းသွားတာဗောနော်အဲ့သွေးဝန်းသွားတာကျွန်တော်တသက်မှာတစ်ခါမှမဖြစ်ဘူးလားဒါချမ်းမရင်းနဲ့ဆိုင်နဲ့ဟိုသတိခံကြတစ်ခုဒါကျွန်တော်ရဲ့အဲ့ဒီနောက်ပိုင်းမှာကျွန်တော်ဘာလို့တတိရှိလာလဲဆိုတော့ကျွန်တော်ဆေးတောက်ဆရာကိုမလို့တော့တဲ့တတိဖြစ်လာတာအခုကျွန်တော်ဆေးမတောက်ဘူးလုံးဝနေမကောင်းလာရင်ကျွန်တော်ဒူးထောက်တယ်ဆူတောင်းတယ်အဲ့ရနေပြီးတော့ဖျက်တယ်ဘာလို့ဆိုအဲ့ဟာမလာခင်မှာတော့အဲ့ကြီးမားတဲ့အဲ့ testimony အဲ့သတိတစ်ခုရခဲ့တာဗောနော်အဲ့ဒါဘာလို့ဆိုကျွန်တော်ဩစတြေးလျသွားတော့အော်ဆီလတော့ကျွန်တော်တို့ခုနကလင်းစီပြီးတော့ချင်းပါတော့စာရဏီရှုံရွေးထွက်ပြီးကျွန်တော်တို့ချီးမွမ်းနေတာဖျားချောင်းထဲမှာအေးဖျားချောင်းတစ်ချောင်းလုံးမှာကြိုက်တဲ့လူရဲ့မျက်နှာကိုကြည့်လိုက်သူကခေါင်းငင်းတမန်နေလေးလေးပေါ့ရန်ပျော်ပြီးတော့ပျော်နေကြတာကျွန်တော်လည်းအဲ့ထဲမှာအရန်ပျော်နေတယ်ဒါပေမဲ့ကျွန်တော်အဲ့ရချီးမွမ်းပြီးတော့အော်ဒါတကယ်ဟိုခေါင်းငင်းနိုင်ငံကနေကြီးပေါ်မှာဖျားသခင်လာတီထောင်နေခေါင်းငင်းနိုင်ငံဒီလိုပဲဖြစ်မယ်ဆိုတော့ကျွန်တော်အရန်ဝမ်းမြောက်နေတဲ့ချိန်မှာအဲ့ချိန်မှာကျွန်တော်တည်းဟိုအဲ့ဆုံးစမ်းချက်ဝင်လာတာအဲ့ချိန်မှာကျွန်တော်အရင်အိမ်လာသွားချင်းလို့နော် sorry နော်ကျွန်တော်တသက်ခဏဆိုတော့ကျွန်တော်တဲ့ပဲပြောလိုက်ပါကျွန်တော်သွားတယ်နောက်ဖေးသွားတယ်ကျွန်တော်ဘိုက်ရန်အောင်ဒါပေမဲ့ဘာမှမလာဘူးလေဘာမှမထွက်ဘူးအဲ့ဒါနဲ့ကျွန်တော်ပြန်ထိုင်တယ်ဒါပေမဲ့ဘိုက်ကတကယ်နာနော်ကျွန်တော်ပြန်သွားတဲ့ခါမှာကျွန်တော်မသိအောင်အဲ့လိုမျိုးပေါ့နော်ဘာဖြစ်တာလဲဆိုတော့ကျွန်တော်ကြည့်လိုက်တော့သွေးတွေပဲကျွန်တော်အဲ့ကမုတ်ခွက်ထဲမှာအိမ်သာကမုတ်ခွက်ထိုင်နေခွက်ထဲမှာသွေးအပြည့်ကျွန်တော်အရန်ကြောက်ကျွန်တော်တသက်မှာတစ်ခါမှမဖြစ်ဘူးလားစိတ်အောင်ရောကလည်းမရှိဘူးအထဲမှာလည်းရေလည်းချမ်းပါတယ်ကျွန်တော်အရန်ဘာဖြစ်လို့ဖြစ်မှန်းလည်းမသိဘူးအဲ့လိုမျိုးလေအားနဲ့ဒါပေမဲ့အဲ့ထဲကျွန်တော်ခေါင်းထဲဝင်လာတဲ့ဟာသွေးရတော်တော်များတယ်သွေးပဲဗျာအဲ့ကပုတ်ထဲမှာအကုန်သွေးပဲသွေးပဲရှိတာဘာလို့ကျွန်တော်ထွက်တာအရေးကြီးပဲထွက်တော့ဝင်သွားလိုက်တဲ့ခါမှာမင်းစားပြီဆိုရရကိုအဲ့ချိန်မှာအေးရတယ်နော်အေးစင်းနော်အားနဲ့ကျွန်တော်ဘာဖြစ်လဲဒါပေမဲ့အဲ့ခုနကတော့အဲ့လိုဖြစ်တဲ့ချိန်မှာကျွန်တော်ရဲ့ mind တွေကိုထိတ်လိုက်တဲ့ဟာကျွန်တော်အဲ့အတွေးတွေကိုထိတ်လိုက်တဲ့ဟာဘာလဲဆိုတော့မင်းချီးမွမ်းနိုင်သေးလားတဲ့ဟာအဲ့မင်းချီးမွမ်းနိုင်သေးလားဆိုတော့အခုနောက်တော့အရေးလေချီးမွမ်းတာအကုန်လုံးကအခုအဲ့ဒီအခုနောက်ယူဝမ်းမြောက်ထားတဲ့ဟာဒီဟာကိုမြင်တာနဲ့ကျွန်တော်ကြောက်သွားတယ်ဆိုတော့ဒါကျွန်တော်မားနေပြီဆိုတော့ကျွန်တော်တကောက်အိမ်သာတကောက်ပေါ့ကျွန်တော်ပြန်ပိတ်ပြီးတော့ငါချီးမွမ်းမယ်ဆိုအိမ်သာထဲမှာကျွန်တော်တောက်တယ်ဘယ်သူမှတော့မပြောအိမ်သာထဲမှာကျွန်တော်ချီးမွမ်းတာဖျားသခင်ကျေးဇူးတင်တယ်ဘာပဲပြောသိရမလားဒီသွေးရလဲကိုတော့ပေးတာပဲကျွန်တော်အခုငူးသလိုဖြစ်တာလေလူကဒီသွေးတိုင်းနေတော့မူးနေတာကွာဒီအမြင်ကကျွန်တော်ပြန်ဆွဲချလေဒါနဲ့ကျွန်တော်အဲ့အရာကြီးကိုမေ့လိုက်ပြီးတော့ကျွန်တော်ယုံကြည်တဲ့အရာနဲ့ကျွန်တော်ပြန်ဆွဲရနာဖျားသခင်ကဒီသွေးကိုဖျားသခင်ပဲပေးတာဒီခွန်အားဖျားသခင်ပဲပေးတာကျွန်တော်ချီးမွမ်းချီးမွမ်းနေတယ်ဒါပေမဲ့ကျွန်တော်ချက်ချင်းရတော့ဘယ်လိုပြောလဲချက်ချင်းရတော့လူကစိတ်ကတော့မတက်တော့ဘူးဒါပေမဲ့ကျွန်တော်ပြန်လာတယ်ဖျားကြောင့်လည်းမထိုင်ဘူးညနေရောက်တော့ကျွန်တော်ဆရာတို့ကိုပြောပြတယ်ဆရာကကျွန်တော်အိမ်သာတော့မတော်ရတော့ဘူးဒါပေမဲ့လုံးဝ
တခုအဲ့လိုစိတ်ပေါ်လာဆိုဘလို့မတော်ဘူးဘာလို့ကြောက်တယ်အဲ့နဲ့ဘယ်လိုလဲဆိုဆရာတို့ပြောပြတယ်ပြီးတော့အဲ့မှာဩစတြေးလျမှာရှိတဲ့ညီကိုတွေပြောပြတော့အားပေးတယ်ဝိုင်းဆူတောင်းပေးတယ်ဘာမှဖြစ်ဘူးဟောပေါ့နော်ယုံကြည်ခြင်းအောင်ပဲတိဆောက်ပေးကြတာဆရာတို့ကဟိုစေကံပြေးလိုက်ပါညာဘယ်သူမှမပြောဘူးအားစေကံတော့မယ်ကျွန်တော်ခေါင်းထဲမှာလည်းအဲ့ဒီဟာကြီးမပေါ်လာဘူးဘာလို့ငါတို့ချီးမွမ်းမယ်ငါတို့ယုံကြည်ခြင်းနဲ့အောင်းနိုင်မယ်ဆိုတော့ချီးမွမ်းချီးမွမ်းတော့ဘာဖြစ်လာလဲဆိုတော့အဲ့ညမှာကျွန်တော်ထပ်သွားတော့ထပ်ပါသေးတယ်သူကဟာဟုတ်ဟုတ်သေးလားဒီမှာအဲ့လိုအရန်ကြောက်တာဒါပေမဲ့မနက်ငိုလင်းလာတော့အဲ့သက်တည်ဖျားသခင်ပေးတာလုံးဝရှင်ရှင်လန်းလန်းနဲ့နိုးလာတယ်ချမ်းချမ်းမမာနဲ့ပြီးတော့ဘာသွေးမှမရှိတော့နောက်ရအခုတက်ဒီအခုတက်ဒီလုံးဝတခါမှမဖြစ်တော့ဘူးအဲ့ဒါကြီးဒါပေမဲ့အဲ့ဟာဘာလဲဆိုတော့ကျွန်တော်ရဲ့အတ္တထဲမှာအဲ့ဒီစုံစမ်းခြင်းတစ်ခုကအဲ့ဒီစုံစမ်းခြင်းတစ်ခုကဒီနေ့ထိကျွန်တော်ဒီချမ်းမခြင်းမှာကျွန်တော်ဒီဟာဘောเนาะဒီကိုမလာခင်ကျွန်တော်တို့ဩစတြေးလျသွားသေးတယ်အဲ့ဩစတြေးလျသွားတဲ့ခါမှာကျွန်တော်ဖြစ်လဲကျွန်တော်ချောင်းဆိုးတာဆရာမနဲ့လေဆရာအမျိုးသမီးနဲ့ဆရာမနဲ့ကျွန်တော်မမီပေါ့เนาะကျွန်တော်တို့ချောင်းအတကုံဆိုးတာဘာလို့ကျွန်တော်ဒါမှမဟုတ်ကျွန်တော်ဘာလဲဆိုတော့အဲ့အရှိမကိုရောပြုတ်ခဲ့ရတဲ့တက်တည်တွေရှိတယ်ဟာတယ်မဟုတ်ဂျားထဲမှာလည်းရှိပါတယ်ခေါင်းမူးတာတို့တိရမှာဟိုဝန်းသွားတာတို့ရှိဒါမှမဟုတ်ကျွန်တော်ဘယ်တော့မှကျွန်တော်ဆေးဦးမမီဝဲဦးကျွန်တော်ဟုတ်ပြီတခုပြောအောင်မယ်ပြောကြည့်ပါသူချောင်းဆိုးတာကိုဒါတိအောင်ပြောပြတာကျွန်တော်အမျိုးသမီးကအရန်ကြောက်တယ်သူကကျွန်တော်အမျိုးသမီးမာမီလို့လာခေါ်မလာနဲ့ငါလာမလာနဲ့အဲကျွန်တော်မိမငါလာမလာနဲ့ဒီချောင်းဆိုးနေငါလာမလာနဲ့ငါကူးတတ်တယ်ဝန်ခံချက်တကယ်ဖြစ်သွားတာအဲ့ဒီချောင်းအဲ့ဒီလန်ကီမှာချောင်းဆိုးတာသူတို့နှစ်ယောက်ပဲဖြစ်သွားတယ်ဒါသတိထားဖို့ကြောက်ရင်ဖြစ်တတ်တယ်တို့အဟောအဟောဆိုအလိုက်ငါလည်းမလာနဲ့ငါလည်းမလာနဲ့အဲ့တော့ပါလိုက်ပြီအဲ့လိုလုံးတယ်အဲ့လိုလုံးပို့ထီသွားတယ် तू ပဲထီတယ် तू မထီဘူးဒါတတိထားဖို့တခါလေးမသိရမလားကြောက်တဲ့စိတ်ကစိုးရင်တဲ့စိတ်ကြောက်တဲ့စိတ်ကကိုယ်အဲ့အတိုင်းတကယ်ဖြစ်လာစေတယ်အဲ့ဒါတတ်သေးကြီး तू ချောင်းဆိုးတာမရှိဘူးလေ तू တယောက်ပဲ तू ကမာမီလို့လိုက်မလာနဲ့ကြည့်ကြဖြစ်သွားတာတရားအောင်တိထားဘာလောက်ပဲငါဘေးနာမှာဟလာဘာလဲလက်ရဘက်မှာလူတစ်ထောင်လက်ရဘက်မှာလူတစ်ထောင်လဲတော့လဲတင့်ကိုမထီမခိုက်လို့ယုံတိုင်းရင်ဘေးနာမှာချောင်းပဲဆိုဆိုနာပဲစီစီဘာပဲဖြစ်နေပါစေဖြစ်เสียပါအကြောင်းမှာအဲဒါကိုသဘောမပေါက်ဝင်တဲ့ခါလေးစိုးရင်စိတ်ကဝင်လာတတ်တယ်ဒါကိုတတိပေးတာဟုတ်တယ်မလားကြီးလေးအေးဒါပဲဆက်ပြောလိမ့်ကြီးလေးမစိုးဘူးတော့ကြာအဲ့တော့ကျွန်တော်အဲ့ဩစတြေးလျသွားကနေကျွန်တော်ဒီတစ်ခေါက်ပြန်သွားကနေအဲ့ဩစတြေးလျသွားကကြီးကတကူဖြစ်တယ်ကွာဘာမှလည်းမသိအဲ့မှာသွားကနေကျွန်တော်ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်နှကန်းထုံတယ်ကျွန်တော်လက်ကကျင်တာလေကျင်တာဆိုတော့သိရမှာဘယ်လိုပြန်လဲမသိဘူးကွာလို့ပုံမှန်မဟုတ်ဘူးသိတယ်ဒါပေမဲ့ကျွန်တော်အဲ့ခီးသွားကနေမှဖြစ်လာတယ်ဆိုတော့လင်းကကျွန်တော်ညစီးရမယ်ဆိုတော့ကျွန်တော်ကည9:00စိတ်ဆင်းရမယ်ဆိုရင်9နာရီလောက်မှကျွန်တော်ကအဲ့အတွေ့အရမ်းလာနေပြီငါဆေးုံသွားတော့မလားငါဟိုတစ်ခေါက်တော့ဒီလိုဖြစ်မှုတယ်ဟိုတစ်ခေါက်တော့ကျွန်တော်ဖြစ်မှုတယ်အဲ့လိုမျိုးနှကန်းထုံလာတယ်လက်ကကျင်လာတော့ကျွန်တော်ဆေးုံပြေဆေးုံရရောက်ချင်းမှာကျွန်တော်အောက်ဆီဂျင်တက်ပြီးလဲလို့ကျွန်တော်အရမ်းတက်တာပါလားအဲ့ဒါ10ရန်ပြီးခါသားတော့တော်တော်ချာရောနော်အဲ့ဟာရပြန်ဝင်လာအဲ့တွေ့ရအဲ့တွေ့ရပြန်ဝင်လာလဲဝင်တော့ဘာမှမဲ့ကျွန်တော်ဘာလို့ပြန်ဆွဲလန်းလဲဆိုတော့အဲ့ဂရီကိုပြန်ဆွဲလန်းတာဂရီကိုပြန်ဆွဲလန်းပြီးတော့အာဒါငါEasy နာယူရုံပဲလို့တလားကျွန်တော်ဆုလည်းမတောင်းတော့ဘူးကျွန်တော်ဘာလို့ကျွန်တော်ဒူးထောက်ပြီးတော့ကျွန်တော်တရားညင်ညင်နေတယ်ခဏလေးပက်လက်လန်လိုက်တယ်ပြီးတော့ကျွန်တော်ခုံရင်းတခုမှကျွန်တော် relax အဲ့လိုလေးပဲထိုင်ထိုင်နေထိုင်နေပြီးတော့အဲ့ကျွန်တော်တို့ကြားထားတဲ့နှုတ်ကပတ်တော်တွေအများကြီးရှိတယ်ဆရာတွေနဲ့သွားတယ်ယုံကြည်ခြင်းကိုတိဆောက်ပြီးတယ်ကျမ်းမာခြင်းကိုကရောခံခဲ့တဲ့ဒန်ချက်တော်ကျွန်တော်တို့ရဲ့ကျမ်းမာခြင်းကရောသိုးငဲ့တဲ့အသွေးရကျွန်တော်တို့အတွက်အပြစ်လွတ်ခြင်းထားနောက်ခြင်းတကူတော့ကျွန်တော်တို့ရဲ့ဒီထဲကနေပြီးတော့ log out online ခြင်းနေကျွန်တော်တို့ဒီຢာကြီးကိုကျွန်တော်ပြန်ဆွဲလာပြီးတော့ဒီဖြစ်နေတဲ့အရာကိုကျွန်တော်လုံးဝမေ့ထားလိုက်တာကျွန်တော်အဲ့ဒီဂရီတော်တွေကျွန်တော်ပြန်ဆွဲလိုက်ပြီးတော့နေနေတဲ့ချိန်မှာလင်ရင်ကွင်းဆင်းကနေမှကျွန်တော်လုံးဝပဂရီချမ်းမှာရှည်လေချမ်းမှာဒီထုံတဲ့ဟာတွေဘာတွေမရှိဒါပေမဲ့ဘာကြံခဲ့လဲဆိုတော့ခုနချောင်းဆိုးတာနေတဲ့ချိန်ဒါပေမဲ့သူ့အချိန်မှာပဲခဏလေးပါပဲအဲ့ကျွန်တော်တမျိုးပဲမယ်ဘုန်းမှာနေတယ်ဆစ်ဒနီရောက်တော့ကျွန်တော်ချောင်းဆိုးအရင်ပျောက်သွားပြီအခုဆိုရင်ဘာမရှိဘူးချမ်းချမ်းမှာပါနော်ကျွန်တော်ပြောချင်တာကကျွန်တော်တို့ဒီညီကိုတွေမောင်နှမတွေဟုတ်တချို့ဆိုရင်လည်းကျွန်တော်ထပ်တောင်းမှသိရမှာဝိညာဉ်ရေးမိုင်းဆိုင်ကအတကုံတိုးနေတဲ့လူလည်းရှိမှာပဲကျွန်တော်လည်းစားလောင်ကျွန်တော်ကကျွန်တော်အဲ့လိုမျိုးပေါ့နော်အထက်တောင်မှာတော့ရှိတယ်သိရမှာဒီဟို
အနေနဲ့တက်ကြပါတော့အခုတကယ်တကယ် fire ဖြစ်လိုက်ဟိုအပေါင်းအသင်းကြောင့်ပြန်ပြီးတော့ဘယ်လိုပဲပြောဖျားသခင်ကတစိမ့်ခတ်ပြီးဆိုရင်တော့ရေလေဆွဲခေါ်တယ်ဖျားဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဘာပြောချင်လဲဆိုတော့ဒီနေ့ဒီမှာရောက်လာတဲ့ညီကောင်မောင်တော်တွေအကုန်လုံးကချားနေရတဲ့နှုတ်ကပတ်တော်တွေမြင်နေရတဲ့ဝိညာဉ်တော်ရဲ့လှုပ်ရှားမှုတွေအများကြီးရှိတယ်အာကျွန်တော်တို့တက်တာတဲမှာအဲ့ဒါယူအချိန်ဒီတိုင်းမှာပြန်ဆွဲလဲမှုပေါ့နော်တခုအသက်တာတဲမှာတိပါရဲအတွင်းထဲကနေဖျားသခင်စကားပြောရဲကြဒါကဘေးကလာတယ်ဆိုတဲ့ဟာကိုတိဖို့အဓိကတော့ဖျားသခင်နဲ့မိသားစုတော့နေ့တိုင်းတိဆောက်ပြီးတော့ဗောနော်ဆက်သွားဖို့ဖြစ်တယ်ပြီးတော့ချားတဲ့နှုတ်ကပတ်တော်ဒီနေ့နေ့ရက်စတိုင်းချားနေရတဲ့ဆရာတွေအားဖြင့်အချင်းချင်းရဲ့တသက်ခံခြင်းအားဖြင့်တောင်းတဲ့တယောက်နှုတ်ကပတ်တော်ဖတ်ခြင်းအားဖြင့်တော့တချင်းတစ်ပုတ်ချားခြင်းအားဖြင့်တော့ဒီအရာကျွန်တော်တို့ချားတဲ့အရာတွေအားလုံးကျွန်တော်တို့ပြန်ဆွဲလဲမှုဖြစ်တယ်ဗောနော်ကျွန်တော်မချမ်းမတဲ့ခါမှာဂရီတော်ပြန်ဆွဲလဲကျွန်တော်တို့အဆင်မပြေတဲ့ခါမှာဂရီတော်ဆွဲလဲကျွန်တော်တို့ဘာပဲဖြစ်ဖြစ်ဒီဂရီတော်ဆွဲလဲပြီးတော့သွားတဲ့အခါမှာတကယ်ပဲသက်တည်အများကြီးရမယ်ဆိုတာကျွန်တော်သက်တည်ခံချင်ပါတယ်ဘောနော်ခြေဦးတောင်းပါတယ် Thank you ဂျေဂျေ